Hello 皆さんこんにちはဂျပန်နီစတာရီပိုင်းမှာကြိုဆိုပါရစေဝတာရှိခုပြပြပေးသွားမှာကတော့ဒါခုအွန်အတန်ပြည့်ရွဆိုရတဲ့အတန်ထွက်လေးတွေကိုပြပြပေးသွားပါမယ်ဝတာရှိရဲ့ဂျပန်နီအတန်ထွက်လေးကလိုအပ်ချက်လေးတွေရှိနေသေးတဲ့အတွက်နားလည်ပေးကြပါနော်အရင်ဆုံးဝတာရှိကဒါခုအွန်အတန်ထွက်လေးတွေကိုဖတ်ပြပေးသွားပါမယ်ဂဂိဂုဂေကိုဇဂျိစုစေဆိုဒဂျိစုတဲ့ဒိုဘာဘီဘူပဲဘိုဆိုပြီးတော့ဓာတ်ခုအုံးအတန်ထွက်လေးတွေရှိပါတယ်ဒီခါမှာတော့ဝတာရှိကဓာတ်ခုအုံးအတန်ထွက်လေးတွေကဘယ်ကနေလာလဲဆိုတာကိုတစ်ခုချင်းစီကိုပြပြပေးသွားပါမယ်ခခိခုခဲခိုအဲ့ဒီအတန်ထွက်လေးတွေကိုအပေါ်လေးကနေပြီးတော့တန်တန်နဲ့ချီလေးတင်လိုက်တယ်ဆိုရင်ဂဂိဂုကဲကိုဆိုတဲ့ဓာတ်ခုအုံးအတန်ထွက်လေးတွေရပါတယ်စရှိစုဆက်ဆိုအတန်ထွက်လေးတွေကိုတန်တန်နှစ်ချစ်တင်လိုက်တယ်ဆိုရင်ဇကြည်စုဆက်ဆိုပြီးတော့ဓာတ်ခုအုံးအတန်ထွက်လေးတွေရပါတယ်တချီစွတဲ့တို့အတန်ထွက်လေးတွေကိုတန်တန်လေးနှစ်ချစ်တင်လိုက်တယ်ဆိုရင်ဓာကြည်စုတဲ့တို့ဆိုပြီးတော့ဓာတ်ခုအုံးအတန်ထွက်လေးတွေရလာပါတယ်ဟဟီဖူဟဲဟိုအတန်ထွက်လေးတွေကိုတန်တန်လေးနှစ်ချစ်တင်လိုက်တယ်ဆိုရင်တော့ဘဘီဘူဘဲဘိုဓာတ်ခုအုံးအတန်လေးတွေရလာပါတယ်ချွန်းချက်အနေနဲ့ရှိဆိုတဲ့အတန်ထွက်လေးကိုတန်တန်နှစ်ချစ်တင်လိုက်တယ်ဆိုရင်ကြည်လို့အတန်ထွက်ပြီးတော့ချိဆိုတဲ့အတန်ထွက်လေးကိုတန်တန်နှစ်ချစ်တင်လိုက်တယ်ဆိုရင်လည်းကြည်ဆိုပြီးအတန်ထွက်ပါတယ်စုဆိုတဲ့အတန်ထွက်လေးကိုတန်တန်နှစ်ချစ်တင်လိုက်တယ်ဆိုရင်စုလို့အတန်ထွက်ပြီးတော့စွတ်ဆိုတဲ့အတန်ထွက်လေးကိုတန်တန်နှစ်ချစ်တင်လိုက်တယ်ဆိုရင်လည်းစွတ်ဆိုပြီးတော့အတန်ထွက်ပါတယ်ဝတာရှိခုပြောပြပေးခဲ့ရလေးတွေကမီနာဆန်တို့အတွက်အကျိုးရှိရဆိုရင်ဝတာရှိရဲ့အကောင့်လေးကို follow နှိပ်ပေးခဲ့ပါနော်ဘိုင်ယိုမှာရှိတဲ့ဝတာရှိရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့အတွက်တောင်းဆိုလိုက်ပါတယ် bye bye